So the chapter said heat and temperature apune apuje ta de le apune apuje ne yani outcomes de jaw lai ma no sit one one heat and temperature jaw myo me heat and temperature are different quantities heat and temperature de ma tu nyi de quantity mya phit par de but there is a relation set to jet de khu shi ba de between heat and temperature apune apuje cha ma set to jet de khu shi de one body ဝတ္ထုတခုအဲ့ဒီ higher temperature အပူချိန်မြင့်တဲ့ဝတ္ထုတခုကိုအပူချိန်မြင့်တဲ့ဝတ္ထုတခုလို့ပြောတာနော်အပူချိန်မြင့်တဲ့ဝတ္ထုတခုက instant contact ထိတော့အခါ with the body at a lower temperature အပူချိန်နှိမ့်တဲ့ဝတ္ထုတခုနဲ့ထိတွေ့တော့အခါ heat flow အပူဟာစီးသွားတယ် from the first to the second body ပထမဝတ္ထုမှဒုတိယဝတ္ထုသို့အပူစီးသွားတယ်ပထမဝတ္ထုဆိုတာအပူချိန်မြင့်တဲ့ဝတ္ထုဒုတိယဝတ္ထုကအပူချိန်နှိမ့်တဲ့ဝတ္ထုဒါဆိုလို့ရှိရင် heat ရဲ့သဘောတရားကရှည်လိုပဲရည်တည်မြင့်ရပါနဲ့ရလို့စီးသလိုပဲရှည်ကြတော့ဆရာတို့ level မြင့်ရတယ် level နှိမ့်အောင်စီးတယ် heat ကြတော့ temperature မြင့်ရတယ် temperature နှိမ့်အောင်စီးတယ်ဆိုတဲ့သဘောတရားကိုတွေ့ရတယ် the motions of position of molecules and matter တဲ့ဒီ motions motion ဆိုတာယူလျားမှုတွေ position ဆိုတာတည်နေရတယ် molecules molecules ရဲ့ယူလျားမှုတွေတည်နေရတယ် in matter ထွက်သွားတဲ့ကထွက်သွားတွေ့တဲ့က molecules တွေရဲ့အဲယူလျားမှုတဲ့ဒီနေရာတွေဟာ result ရရှိပါတယ် in the kinetic energy and potential energy kinetic energy နဲ့ potential energy ကိုရရှိပါတယ်တဲ့ kinetic energy နဲ့ potential energy ကိုရှေ့ခန်းမှာသင်ခဲ့ပြီးပါပြီဒါတွေကသိပြီးတော့ဟိုအရေးတပါမဟုတ်တဲ့အတွက်အကြမ်းပြင်းပဲပြောပြတော့မယ်နော် the total energy တဲ့စုစုပေါင်းဆိုရင် that is the sum of potential and kinetic energy of molecules and matter in matter တွက်သားတွေထဲမှာရှိတဲ့ of molecules molecule တွေရဲ့the sum of the potential energy and kinetic energy အတီးစွမ်းရင်နဲ့အရွေစွမ်းရင်ပေါင်းလက်ဖြစ်တဲ့ total energy total energy ဒီတဲ့ is တကယ်တော့ in fact ဖြစ်ပါတယ် internal energy of the matter to drag တာဤအတွေ့ပိုင်းစွမ်းရင်ဖြစ်တယ်အဲဒါဆိုရှင်းသွားပြီ drag တာတစ်ခုရဲ့ drag တာတစ်ခုထဲမှာရှိတဲ့ molecule များ molecule တွေရှိတယ်အဲ့ဒီ molecule တွေရဲ့ potential energy နဲ့ kinetic energy အားလုံးပေါင်းဖြစ်တဲ့ total energy ဆိုတာတဲ့အဲ့ဒီ drag တာရဲ့internal energy အတွင်းဘက်မှာရှိတဲ့အတွင်းစွမ်းအင်တွေဖြစ်ပါတယ်တဲ့ temperature is related to that internal energy အပူချိန်ဒီတဲ့၎င်းအတွင်းစွမ်းအင်နဲ့ဆက်ဆက်နေပါတယ် now temperature is related to that internal energy အပူချိန်ဒီ၎င်းအတွင်းစွမ်းအင်နဲ့ဆက်ဆက်နေပါတယ်တဲ့အဲ့ heat ကြောင်းပြောမယ် heat is a form of energy heat ဒီတဲ့အပူစွမ်းအင်စွမ်းအင်ပုံစံတစ်ခုဖြစ်သည် heat ဒီစွမ်းအင်ပုံစံတစ်ခုဖြစ်သည် it is the energy ၎င်းဒီ energy exchange ပြောင်းလဲသောစွမ်းအင်ဖြစ်တဲ့ between an object and its surrounding ဝတ္ထုတစ်ခုနဲ့၎င်းရဲ့ပတ်ဝန်းကျင်ကြားအဲ့တော့ exchange အပြောင်းလဲလုပ်ပြီးတဲ့စွမ်းအင်ဖြစ်တယ်အပူဆိုတာစွမ်းအင်ပုံစံတစ်ခုဖြစ်တယ်အဲ့ဒီအပူဒီဝတ္ထုတစ်ခုနဲ့ its surrounding၎င်းရဲ့ပတ်ဝန်းကျင် between ကြားကို exchange အပြောင်းလဲလုပ်ပြီးသော energy စွမ်းအင်ဖြစ်တယ်ဘာကြောင့်လဲလို့ heat ကဝတ္ထုနဲ့ပတ်ဝန်းကျင်ကြားမှာ heat ကအပြောင်းလဲဖြစ်ရတယ်လဲဆိုတော့ due to temperature difference due to different temperature မတူညီတဲ့အပူချိန်တွေကြောင့်နော်အဲ့တော့မတူညီတဲ့အပူချိန်တွေကြောင့်အပူချိန်ကွာခြားချက်ကြောင့်ပတ်ဝန်းကျင်နဲ့ဝတ္ထုနဲ့ကြားထဲမှာအပြောင်းလဲလုပ်ပြီးရဲ့စွမ်းအင်ဒီ energy ဖြစ်တယ်အဲ့ဒါကို is divided by heat အပူလို့သတ်မှတ်တယ်တဲ့နော် SI unit of heat is the joule အဲ့တော့ heat ရဲ့ SI unit ဟာ joule ဖြစ်ပါတယ်ဒီမှာ DC တဲ့ပါတာကိုတတိပထပါ spelling အနေနဲ့ပြောမယ်ဆိုရင်ဒီရရှိရ DC တဲ့လေးကိုထည့်ပြရမယ်เนาะအဲ့တော့ heat ကအစိုင်းနဲ့ဟာဂျိုးဖြစ်သည်နောက် temperature temperature ဆို temperature ကိုဘယ်လို define ဖွင့်မလဲ temperature ရဲ့ the quantity temperature ဆိုတာလည်းမတ်တာတစ်ခုဖြစ်တယ်အပူချိန်ဆိုတာမတ်တာတစ်ခုဖြစ်တယ် that determine ဆုံးဖြတ်တော့ how cold or how hot the object is ဝတ္ထုတစ်ခုဘယ်လောက်အေးသလဲဘယ်လောက်ပူသလဲဆိုတာကိုဆုံးဖြတ်ပေးတဲ့ quantity ဖြစ်တယ်အပူချိန်ဆိုတာဝတ္ထုတစ်ခုဘယ်လောက်ပူတယ်လဲဘယ်လောက်အေးတယ်လဲဆိုတာဆုံးဖြတ်ပြီးတဲ့ quantity ဖြစ်တယ်။ temperature နှိမ့်ရင်ဒီဝတ္ထုကအေးတယ် temperature မြင့်ရင်ဒီဝတ္ထုကပူတယ်အဲ့လိုဆုံးဖြတ်ပြီးရနော်။ Now temperature is a measure of the internal energy of molecule. အပူချိန်ဆိုတာ is ဖြစ်ပါတယ် measure အတိုင်းတာဖြစ်တယ် of the internal energy of molecule. ဒီ molecule တွေရဲ့အတွင်းစွမ်းအင်အတိုင်းတာဖြစ်တယ်။အတွင်းစွမ်းအင် molecule တွေရဲ့အတွင်းစွမ်းအင်အတိုင်းတာကို temperature လို့ခေါ်တယ်။ SI unit of temperature is Kelvin K.Kelvin ကစလုံးပေါင်း K ကအသိဉာဏ်အဲ့တော့ temperature ရဲ့ SI unit က Kelvin ဖြစ်တယ်ဆိုတော့ heat ရဲ့ SI unit ကဂျိုးဖြစ်တယ်လို့ပြောခဲ့တယ်အခု temperature ရဲ့ SI unit က Kelvin ဖြစ်တယ် the temperature of a hot body is higher than that of a cold body the temperature of a hot body
ပူရဲ့ဝိထုရဲ့အပူချိန်က is higher than ပူမြင့်တယ် that of a cool temporary အေးတဲ့ဝိထုရဲ့အပူချိန်ထက်ပူရဲ့ဝိထုရဲ့အပူချိန်ကပိုမြင့်တယ်လို့ပြောတာ to measure temperature accurately အပူချိန်တွေကိုတတိကျကျတိုင်းတာရန်လို့ပြောတာနော်အပူချိန်ကိုတတိကျကျတိုင်းတာရန် we use instruments တို့ပါတဲ့ကရိယာတစားပလာတွေကိုသုံးကြပါအသုံးပြုကြပါတယ် called thermometers အဲ့ thermometers လို့ခေါ်တဲ့ကရိယာတွေကိုသုံးတယ်တဲ့ temperature ကိုတိတိကျကျတိုက်တာရန်တဲ့အဲ့တော့ thermometer အကြောင်းပြောမယ်ခုနပြောတဲ့အဲ့ heat တို့ temperature တို့ဒီ thermometer တို့ဒါတွေကျက်ထားမယ်နော် unit တွေလည်းကျက်ထားပါ thermometer is an instrument thermometer ဆိုတော့အဲ့ကရိယာတစ်ခုဖြစ်ပါတယ် instrument ဆိုတော့ကရိယာနော်ကရိယာတစ်ခုဖြစ်ပါတယ် which is you ၎င်းကရိယာကိုအသုံးပြုတယ် to measure temperature အပူချိန်တိုင်းရန်သုံးတယ် accurately တိတိကျကျအပူချိန်ကိုတိတိကျကျတိုင်းတာဖို့အတွက်အသုံးပြုတဲ့ကရိယာသည် thermometer ဖြစ်သည်ဒီ definition ကိုကြည့်မယ်နော်နောက်အောက်ကတော့ definition မဟုတ်ဘူးသိဖို့ပဲလိုတယ် every thermometer ဒီ thermometer တိုင်းဟာရဲ့ uses အသုံးပြုပါတယ်တဲ့ဒီ thermometric property အပူချိန်နဲ့ဆိုင်တဲ့အဲကုန်သတ္တိကိုသုံးတယ် of the thermometer thermometer ရဲ့အပူချိန်နဲ့ဆိုင်တဲ့ကုန်သတ္တိကိုသုံးတယ်ဒါပေမဲ့ thermometer ဒီအပူချိန်ကိုတန်းဖို့အတွက်ဘာကိုသုံးလဲဆိုရင် thermometric property ကိုသုံးတယ်လို့သိထားရမယ်now thermometric property of the thermometer ဒီ thermometer တစ်ခုရဲ့ thermometric property ဆိုတာဘာကိုပြောတာလဲတဲ့နော်အဲ thermometric property what is thermometric property လို့မေးရင်ဒါကိုဖြေလို့ရတယ်နော်အဲ့တော့ thermometric property of the thermometer ဒီ thermometer ရဲ့ thermometric property ဆိုတာတဲ့ is ဖြစ်ပါတယ် physical property ရုပ်ပိုင်းဆိုင်ရာကုန်သတ္တိဖြစ်ပါတယ်တဲ့ that varies ပြောင်းလဲတော့နော် that vary ပြောင်းလဲတော့ရုပ်ပိုင်းဆိုင်ရာကုန်သတ္တိဖြစ်ပါတယ် continuously ဆိုတာအစမပြတ် linearly ဆိုတာတစ်ဖြောင်းတည်း with temperatureအပူချိန်နဲ့လိုက်ရေနော်အဲ့တော့ဒီ thermometric property thermometer တခုရဲ့ thermometer thermometric property ဆိုတာဟဲ့အပူချိန်ကိုလိုက်ပြီးတော့ with property ဆိုတော့အပူချိန်ကိုလိုက်ပြီးတော့ linearly ဆိုတာတစ်ဖြောင်းနဲ့ continuously အစမပြတ် varies ပြောင်းလဲတော့ that varies ပြောင်းလဲတော့ physical property ရုပ်ပိုင်းဆိုင်ရာကုန်သတ္တိတခုဖြစ်တဲ့ poison ပဲတဲ့တမယ်တဲ့ volume expansion of the liquid နော်အဲ့ဒါပါလေအရေတွေရဲ့တူတယ်ပွာချင်းနော်အရေရဲ့တူတယ်ပွာချင်းအဲ့ဒါအပူချိန်မြင့်တယ်လို့ဖြစ်တာနောက် voltage varies with temperature လေအပူချိန်နဲ့လိုက်ပြီးတော့ temperature ဆိုတာအပူချိန်နော်အပူချိန်ကိုလိုက်ပြီးတော့ဘူအားပြောင်းလဲခြင်းနော် varies ဆိုပြောင်းလဲတာနော်အပူချိန်လိုက်ပြီးတော့ဘူအားပြောင်းလဲတယ်ဒါလည်း temperature ကြောင့်ဖြစ်တာ resistance varies with temperature temperature ကိုလိုက်ပြီးတော့ resistance လို့ဆိုရဲ resistance လို့ခေါ်ရဲခုကံမှုတန်ဖိုးတွေပြောင်းလဲတယ်ဒါ electricity ခန်းရောက်ရတာတင်ရလိမ့်မယ်နော် temperature မြင့်လာရင် resistance မြင့်လာတယ် temperature ရော့ကျသွားရင် resistance ရော့ကျသွားတယ်အဲ့ဒီသဘောတရားတွေနဲ့ဆိုင်တယ်ဒါလေးတွေအတိအကျမဟုတ်ဘူးအကြမ်းမင်းလေးတိဖို့ပဲလို့လုပ်တယ်နော် now review exercise ကိုကြည့်ရအောင် distinguish between heat and temperature အပူနဲ့အပူချိန်ခြားနာချက်နှစ်ခုကြားကကွာခြားချက် heat is a form of energy heat ဒီအပူဆိုင်ဖြစ်သည်အဆိုင်ပုံစံတစ်ခုဖြစ်သည် it is the energy a chain between an object is surrounding အရှိမှလည်းရှင်းပြပြီးတော့မယ်နော် due to temperature different temperatures whereas temperature is a measure of hotness or coldness of the body temperature အပူချိန်ဆိုတာအဲ measure အတိုင်းတာဖြစ်တယ် hotness အပူ coldness အေး of the body ဘုဒ္ဓတခုဘုဒ္ဓခုတွေတခုဤအပူအေးအတိုင်းတာဖြစ်သည်တဲ့ temperature ဆိုတာရှင်းမှသိပြီးတော့ပါပြီဒါနောက်ဒုတိယအကြိမ်မြောက်ပြန်ရှင်းပြတာပါ now heat and temperature are different qualities အပူနဲ့အပူချိန်ဟာတဲ့မတူညီတဲ့ quantity ဖြစ်တယ် heat flow အပူဟာစီးတယ် from body to higher temperature at higher temperature အပူချိန်မြင့်တဲ့ဝတ္ထုမှာ to a body at lower temperature အပူချိန်နိမ့်တဲ့ဝတ္ထုကိုစီးတယ်ဒါဆိုဒီကောဘာလဲဆိုတော့ heat နဲ့ difference temperature နှစ်ခုကြားဌာနချက်ကို review exercise အနေနဲ့မေးထားတာဖြစ်တယ်ဒါကိုကြက်ထားခြင်းရမယ်ဒီမေးခွန်းကိုဆရာတို့ဖြေတက်လိုက်မယ်ဒါကရှင်းပါလဲပါပြီးသားဒါကိုအဖြေနဲ့အမင်းတွေကိုပြန်တွဲပြတာပါတော့နောက် keywords က internal energy တို့ energy exchange တို့ဒါတွေက keywords တွေဖြေတဲ့အခါမှာ keywords တွေထည့်ကြရမလို့နော်အဲ6 point က types of thermometer thermometer မျိုးစားများတဲ့နော် thermometer မျိုးစားများအဲ thermometer ဆိုတော့ဒီမှာစိတ်နှံသွားလို့ရှိရင်ပစာထည့်ကိုထည့်ပြီးတော့မှာဂျိုင်းရအောင်မှာထည့်ပြီးတော့ဒိုင်းနဲ့ဒီအပူချိန်နဲ့ကြိယာလေးတွေခေါ်တာနော်အဲ there are 3 types of thermometer အဲ thermometer 3မျိုးရှိတယ် classify ခွဲခြားထားတော့ by different thermometric properties of the thermometer အဲ thermometer ရဲ့ thermometer တစ်ခုရဲ့thermometric property မတူညီတဲ့ thermometric property တွေနဲ့ခွဲထားတဲ့ thermometer မျိုးစား၃မျိုးရှိတယ်။အဲ thermometer တွေကိုဘာနဲ့ခွဲလဲဆိုရင်ဒီ thermometric property နဲ့ခွဲတယ်။
တာမိုမက်ထရစ် property ကိုမူတည်ပြီးတော့တာမိုမီတာ၃မျိုးခွဲတယ်အဲ့လိုပြောတာနော်ဒါမေးခွန်းပေးလို့ရတယ်တာမိုမီတာ၃မျိုးကိုဘာနဲ့ခွဲလဲတာမိုမက်ထရစ် properties နဲ့ခွဲတယ်တာမိုမီတာတွေကိုအမျိုးအစားခွဲထားတဲ့အရာကဘာလဲဆိုရင်တာမိုမက်ထရစ် property ဖြစ်တယ်အဲ့လိုဖြေလို့ရတယ်နော်အဲ့တော့တာမိုမီတာ၃မျိုးလာမယ် liquid and glass thermometer နော်အဲ့ liquid and glass thermometer နောက်တော့က thermocouple thermometer resistant thermometer ဆိုပြီးတော့ thermometer ၃မျိုးရှိတယ်ပြန်ပြောမယ် liquid and glass thermometer thermocouple thermometer resistant thermometer ဆိုပြီးတော့ thermometer ၃မျိုးရှိတယ်ဒါတော့မြန်မာလိုမပြန်ပါနဲ့မြန်မာလိုပြန်လို့ရှိရင်ပိုပြီးနားလည်ရခက်တယ်နော်ဒီတိုင်းလေးပဲမှတ်တာပါအဲ့တော့ liquid and glass thermometer အကြောင်းပြောပြမယ် liquid and glass thermometer ဒီ liquid and glass thermometer ဆိုတာအဲ့ဆက် thermometer thermometer တစ်ခုဖြစ်ပါတယ် which အဲ့ဒီ thermometer ကို is made by glass မှန်တယ်လို့ဖန်တယ်လို့ထားတယ်ဒါမဲ့ liquid and glass thermometer ဆိုတာ thermometer ရဲ့ကိုယ်တွေကိုဘာနဲ့လုပ်တာလဲဆိုတော့ဖန်နဲ့လုပ်တာလေပြီးတော့ and the thermal expansion ဆိုတာအပူ thermal expansion ဆိုတာအပူရောက်ပွားခြင်း of the liquid အပူရောက်အရေပွားခြင်းနော် the thermal expansion of the liquid အပူရောက်အရေပွားခြင်း such as mercury or color alcohol အဲ့တော့ mercury ဒေတာအရေသို့မဟုတ် color alcohol အရောင်ပါတဲ့ alcohol လိုမျိုးအရေအဲ့လိုပြောတာနော်အဲ့တော့ such as mercury ကဲ့သို့အရေဒါမှမဟုတ်လည်း color alcohol အရောင်ပါတဲ့ alcohol လိုမျိုးအရေတွေကတဲ့အရေတွေပါတယ်တဲ့အဲ့ဒီ liquid and glass thermometer ထဲမှာအဲ့ဒီအရေဟာအပူနဲ့တွေ့ရင်ပွာလာတယ်အဲ့လိုပြောတာ thermal expansion အပူနဲ့တွေ့ရင်ပွာတဲ့အရေရဲ့နောက် glass ရဲ့အဲ့ဒီနှစ်ခုနဲ့ပြုလုပ်ထားတဲ့ thermometer ကို liquid and glass thermometer လို့ခေါ်တာ okay အဲ့နောက်တစ်ခုကကျတော့ဒီမှာဒါ liquid and glass thermometer ရဲ့ပုံလေးပေါ့နော်ဒီကောင်ကဒီ capillary tube အပေါ်ကဒီကိုယ်လေးကြီးရဒီအချောင်းကြီးရတာဖန်တယ်ကြီးနော်အဲ့ဒါအဲ့ဖန်လုံးကြီးမှာထဲထဲပါဆိုတော့မြောင်းလေးရှိတယ်နော်အဲ့မြောင်းလေးရှိတယ်အဲ့မြောင်းလေးကိုအပေါက်ကလေးပေါ့နော်အဲ့မြောင်းလေးကို capillary tube လို့ခေါ်တယ်အဲ့ဒီဘက်ထိတ်မှာဆိုလို့ရှိရင်ဆရာတို့ကဖန်သည့် bulb ရှိတယ်အဲ့ bulb ထဲမှာ mercury ဒါမှမဟုတ်လည်း color alcohol ကိုထည့်ထားတယ်ဒီကောင်ကအပူချိန်တိုးလာလို့ချင်းဒီငယ်ရေကပွာလာတယ်ပွာလာပြီးတော့ဘယ်ကိုတက်သွားလဲဆိုတော့ဒီမြောင်းလေးတော့ဝင်လာအစီဝင်လာအဲ့လိုပြောတာနော်နောက် main design ပေါ့နော် main design အဓိကပုံစံအဓိက design ဒါ liquid and glass thermometer concept ဆိုအဲ့တော့ liquid and glass thermometer မှာ concept ဆိုပါဝင်ပါတယ်တဲ့အသင်း glass ပတ်အဲ့တော့ပါလွာတဲ့ဖန်သီးလေးပါတဲ့ဖန်သီးလေးတစ်ခုပါဝင်တယ်အဲ့ဒီဖန်သီးလေးကို join set ထားတယ် to a capillary tube capillary tube နဲ့ဆက်ထားတယ် capillary tube ဆိုတာအပေါ်ပုံမှာပါတယ်နော်ဒီမြောင်းလေးအပေါက်ကလေးcapillary tube နဲ့ဆက်ထားတယ်။အဲဒီ capillary tube မှာ with a narrow bore ဒီကျင်းမြောင်းနဲ့ပြွန်လန်းချောင်းလေးပါတယ်။အဲ့လိုပြောတာနော်။ကျင်းမြောင်းနဲ့ပြွန်လန်းချောင်းလေးပါတယ် capillary tube နဲ့ရှေ့ကဖန်သီးနဲ့ကိုဆက်ထားတယ်အဲ့ဒီပဲ။အဲ့တော့ which is seal အဲ့ဒီကျင်းမြောင်းနဲ့အဲ့ဒီကျင်းမြောင်းနဲ့အပေါက်ကလေးမြောင်းလေးကို which is seal ပိတ်ထားတယ် adhesive adhesive အတခြားဘက်မှာပိတ်ထားတယ်။ဒီဘက်ကပိတ်ထားတယ်ဘက်ကဖွင့်ထားတယ်။ဒီဖန်သီးဘက်ကဖန်သီးဘက်ကိုဒီကပလေးကြီးကျင်းမြောင်းနဲ့ဒီမြောင်းလေးကဖန်သီးဘက်ကိုဖွင့်ထားတယ်တစ်ဖက်မှာပိတ်ထားတယ်ဖန်သီးဘက်မှာဖွင့်ထားမှဒီဖန်သီးလေးကအရေကသူ့ထဲကိုဝင်လို့ရပါတော့ဟာ the liquid fills the bulb ဒီဖန်သီးကိုဒီအပြင်ကဖန်သီးကိုဒီဘက်ဘယ်ဘက်ဆောင်ကဖန်သီးကိုအရေဖြည့်တယ်နော်အရေဖြည့်လိုက်တယ် and adjoining section တော့ the capillary tube ဘယ်ဘက်ကဘယ်ဘက်အပိုင်းလဲဆိုတော့ဒီ capillary tube နဲ့ဆက်ထားတဲ့အပိုင်းဒီဖန်သီးရဘက်မှာရှိတာလဲဆိုတော့ capillary tube ရဲ့ဆက်ထားတဲ့အပိုင်းမှာရှိတယ်။ဖန်သီးအဲ့ဒီဖန်သီးလေးကိုအရေကိုဖြည့်လိုက်တယ်နော်။ The liquid used သုံးထားတဲ့ liquid ဟာ usually contains များသောအားဖြင့်ပါဝင်တဲ့ mercury ပါဝင်ပါမပါလို့ရှိရင် color alcohol အရောင်ရှိတဲ့ alcohol ပါဝင်အရောင်ထည့်ထားတဲ့ alcohol ပါဝင်။ဒီဆရာဝန်ဆေးကန်းသုံးဆရာတို့ဆေးကန်းသုံးသာမမီတာမှာတော့ဒီနေရာမှာ mercury လို့ခေါ်တဲ့ပြထားအောင်ထည့်ထားတာနော်။အဲလူခန္ဓာကိုယ်ရဲ့အပူချိန်နဲ့တွေ့တဲ့အခါမှာပြတာကပွာလာတယ်ပွာလာလို့ဒီမြောင်းလေးကိုစီးသွားတယ်။အဲဒီမြောင်းလေးမှာပါဆရာတို့ကတော့တెంပရေချာကိုကုစားပြုတဲ့သင်္ကေတလေးတွေရှိတယ်။အဲဒါမှကိုပူရမပူဘူးလို့ဆိုဖတ်တာဒါလေးနေနဲ့ဖတ်တာနော်။ Okay. Now working principle အလုံးလုံးတဲ့နီလန်းခုနပြောသွားတယ် liquid and glass thermometer အလုံးလုံးတဲ့ပုံစံ။နော်ဘယ်လိုလဲ။ When the bulb begins warm up အဲတော့ဖန်သီးဟာတဲ့ begins warm up ပုံနွေးလာတဲ့အချိန်မှာအဲဖန်သီးဆိုကခုနမာဂျူရီထည့်ထားတဲ့ထိတ်ကအလုံးလေးကိုပြောတာ။အဲ့ဒီဖန်သီးနွေးလာတဲ့အချိန်မှာတဲ့ the liquid and it အဲ့တော့ဖန်သီးတွေကအရေ liquid and it ၎င်းဖန်သီးတွေကအရေဟာ expand ကျေပြန့်လာတယ် more than the bulb ဖန်သီးတွေပို့ပြီးတော့အဲ့တော့ဖန်သီးတွေမှာအရေကိုအပြည့်ဖြည့်ထားတာလေအပြည့်ဖြည့်ထားတဲ့ကောင်ဖန်သီးရဲ့ဒုတွေနဲ့အဲ့ဒီပြည့်ထားတဲ့အရေရဲ့ဒုတွေအတူတူပဲဒါပေမဲ့အပူချိန်လဲ
အဲမြင့်လဲမြင့်လာရောအဲဖန်သီးကပူလဲပူလာရောအဲ့တော့ဒီဖန်သီးထက်ပို့ပြီးတော့အရေးထဲကအရေးကပို့ပြီးတော့ကျေပြန့်လာကျေပြန့်လာတဲ့ကောင်ကဖန်သီးနဲ့မဆန့်တော့မဆန့်တဲ့ကဘာဖြစ်လဲဆိုဆမ်ဘော့တဲ့လစ်ကွတ်အရေးချို့ in the pub ဖန်သီးတဲ့ကအရေးချို့နော်ဆမ်ဘော့တဲ့လစ်ကွတ် in the pub ဖန်သီးကအရေးချို့ကို export တွန်းပို့လိုက်တယ် into the capillary tube capillary tube ထဲကိုတွန်းပို့လိုက်တယ်နော် exposed into the capillary tube capillary tube ထဲကိုတွန်းပို့လိုက်တယ်Now the threat of liquid in the capillary tube. Capillary tube ကိုရောက်လာတဲ့အရေး And the threat of liquid ဆိုတာ capillary tube ကိုရောက်လာတဲ့အရေးနော်ရောက်လာတဲ့အရေးက increase in height. အဲတော့မြင့်တက်လာတယ်အလျားကမြင့်တက်လာတယ်အရေးကဝင်လာတဲ့အခါမှာအပူချိန်ရောက်အရေးကတိုးပြီးတော့ဘောလုံးပြန့်လာတဲ့အရေးကပွားပွားလာတဲ့ capillary tube ရဲ့မှာသူကအရှိတက်လာတယ်အလျားတက်လာတယ်လို့ပြောတာနော်မြင့်တက်လာတယ်အဲတော့ the thinner tube bug war ဒီပါတဲ့ပါလွာတဲ့ဒီဖန်သီးနိုင်ငံကတော့ is ဖန်သီးနိုင်ငံပါလေလေလို့ပြောတော့เนาะ the thinner the bulb wall is ဖန်သီးနိုင်ငံပါလေလေ the faster the response of the thermometer thermometer ရဲ့တုံ့ပြန်မှုကမြန်လေလေပဲတဲ့เนาะဖန်သီးနိုင်ငံပါလာတဲ့ခံပါတဲ့ပါလာတဲ့အချိန်ပါတဲ့ဖန်သီးနိုင်ငံပါလာတဲ့ပူပါလေလေ thermometer ရဲ့တုံ့ပြန်မှုကပူမြန်မြန်ပူမြန်လေလေဖြစ်ပြီးတော့ well be ပူမြန်လေလေဖြစ်တယ်တဲ့เนาะပြန်ပြောမယ် the thinner the bulb wall isဖန်သီးနိုင်ငံပါလေလေ the first the response of the thermometer will be ဒီနော်အဲ့တော့ thermometer ရဲ့တုံ့ပြန်မှု response ကတုံ့ပြန်မှုကမြန်လေလေဘယ်အချိန်မှာလဲဆိုတော့ when the temperature changes အပူချိန်ပြောင်းသွားတဲ့အချိန်မှာတဲ့ okay now note မှတ်ကမှာက alcohol has a lower freezing point alcohol မှာကြတော့တဲ့အနိုင်ဆုံးရေခဲမှတ်ရှိတယ် than mercury ထက်ဒါဖန်ဒီအကူဟောရမာဂျူရီနဲ့စာလို့ရှိရင်ရေခဲမှတ်ပို့ပြီးတော့နှိမ့်တယ်အခုကျနှိမ့်လို့ရေခဲမှတ်နှိမ့်တယ်ဆိုတော့ဒါကြောင့် it is more suitable သူကပို့ပြီးတင့်တော်တယ်အဲ့ဒီအကူဟောကပို့တင့်တော်တယ် for low temperature measurements temperature အနှိမ့်တွေကိုတိုက်တာတဲ့အတွက်အကူဟောကပို့တင့်တော်တယ်နော်အခုကျရင်နှိမ့်တဲ့အပူချိန်တွေကိုတိုင်းဖို့အတွက်အကူဟောကပို့တင့်တော်တယ်ဘာလို့လဲဆိုတော့ရေခဲမှတ်နှိမ့်တဲ့အတွက်ကြောင့်နော်ဒါဖေကူကပို့တင့်တော်တယ်နောက်တစ်ချက်က boiling point of mercury and alcohol are ဆိုပြီးတော့ဒီမှာ alcohol နဲ့ mercury ရဲ့ boiling point ကိုပေးထားတယ်เนาะအဲ့တော့ alcohol ရဲ့ boiling point က 356.9 degree celsius ဒီအပူချိန်ကိုရောက်ရင် alcohol sorry mercury ပြောတာဒီ 356.9 degree celsius အပူချိန်ကိုရောက်ရင် mercury စုတယ်87.39 degree celsius ကိုရောက်ရင် alcohol စုတယ်ဒါကြောင့်ဆရာတို့က temperature အမြင့်တွေကိုတိုင်းမယ်ဆိုရင် mercury အရေးကိုသုံးတင်တယ် temperature အနိုင်တွေကိုတိုင်းမယ်ဆိုရင် alcohol ကိုသုံးတင်တယ်เนาะအဲ့တော့ temperature အနိုင်ကိုဇာတို့ဟို temperature အမြင့်ကိုအကူဟောသွားသုံးလိုက်လို့ရှိရင်သူ temperature 98တဲ့ကျော်သွားလို့ရှိရင်အကူဟောထဆူသွားလိမ့်မယ်ထဆူရင်ဒီသားမမွေးလေးကြီးပူပြီးတော့ပေါက်ကွဲသွားလိမ့်မယ်နော် Okay now freezing of melting point of mercury and အကူဟော mercury နဲ့အကူဟောရဲ့ပျော်မှတ်သို့မဟုတ်ခဲမှတ်ပါနော် mercury ရဲ့အကူဟောတွေအဲပျော်တဲ့အမှတ်ခဲတဲ့အမှတ်ကတဲ့-38.3 degree celsius ဒါက mercury ရဲ့ပျော်မှတ်သို့မဟုတ်ခဲမှတ် -114.1 degree celsius က alcohol ရဲ့ပျော်မှတ်ခဲမှတ်အဲအနုတ် 37.83 degree celsius ကိုရောက်ရင် mercury ခဲတယ်နောက်အနုတ် 114 degree celsius degree celsius ကိုရောက် alcohol ခဲတယ်ခဲမှတ်လေးတွေသိထားဖို့ပဲလို့ရတိတ်ရေးမကြည့်ဘူးနော်နောက်ဒါဆိုရင်ဆိုတော့ liquid glass thermometer အကြောင်းပြီးသွားပြီအခုပါလာမလဲဆိုတော့ thermocouple thermometerသာမုခါဖိုသာမိုမီတာအကြောင်းကားရယ်ဘာပြောတာလဲဆိုတော့သာမုခါဖိုသာမိုမီတာဆိုတာအလက်ဆိုကသာမိုမီတာသာမုခါဖိုသာမိုမီတာဆိုတာရယ်ဒီ layer 6သာမိုမီတာတွေဖြစ်ပါတယ်နော် layer 6သာမိုမီတာဖြစ်တယ် which အဲ့ဒီ layer 6သာမိုမီတာကရယ် make use of voltage ဒီဘူအားတိုင်းတဲ့နေရာမှာသုံးတယ်ရယ်နော်အဲ့တော့ဒီသာမုအလက်ထရီကသာမိုမီတာဖြစ်တယ်ဘူအားကိုအသုံးချတဲ့သာမိုမီတာတွေဖြစ်တယ်ဘူအားတိုင်းတာမဟုတ်ဘူအားကိုအသုံးချတာနော်ဘူအားကိုအသုံးချတဲ့ layer 6 thermometer ဖြစ်တယ် that အဲ့ဒီ၎င်းဘူအား develop တိုးပွားလာတယ် one two different metals are in contact ဒီမတူညီတဲ့သတ္တုနှစ်ခုထိတဲ့အချိန်နော် two different metal မတူညီတဲ့သတ္တုနှစ်ခု are in contact ထိလိုက်တဲ့အချိန်မှာတဲ့အဲ့တော့ the voltage that develop အဲ့တော့ဘူအားတိုးလာတယ်အဲ့ဒီတိုးလာတဲ့ဘူအားကိုအသုံးချပြီးတော့ပြုလုပ်ထားတယ် layer 6 thermometer ဒီ thermocouple thermometer ဖြစ်တယ်အဲ့လိုပြောတာပါနော် this voltage အဲ့ဒီဘူဟာ varies with temperature temperature အပူချိန်ကိုလိုက်ပြီးတော့ပြောင်းလဲတယ်ရပါနော်အပူချိန်လိုက်ပြောင်းလဲတယ်ပြန်ပြောမယ် two different metals are encountered အမျိုးအစားမတူတဲ့တတ္တုနှစ်ခုကိုထိလိုက်တဲ့အချိန်မှာ the voltage that develops ဘူဟာထွက်လာတယ်
မှတ်တော့နော်အမျိုးအစားမတူတဲ့တက်တုနှစ်ခုကိုထိတဲ့အချိန်မှာဘူအားထွက်လာတယ်။အဲ2ထွက်လာတဲ့ဘူအားကို3မီလောက်ထားတယ်။လျှက်စက်သာမိုမီတာကိုသာမိုကာဗတ်သာမိုမီတာလို့ခေါ်တယ်။အဲ့ဒီဘူအားဒီအပူချိန်ကိုလိုက်ပြီးတော့ပြောင်းတယ်။ This voltage varies with temperature. ၎င်းဘူအားဒီအပူချိန်ကိုလိုက်ပြီးတော့ပြောင်းနေပါတယ်။အဲ့တော့ walking principle ဒီသာမိုကာဗတ်သာမိုမီတာရဲ့အလုပ်လုပ်တဲ့ပုံစံ an iron wire and two copper wire နော်တန်ဂျိုးတစ်ချောင်းကျင်းနေဂျိုးနှစ်ချောင်းတန်ဂျိုးတစ်ချောင်းနဲ့ကျင်းနေဂျိုးနှစ်ချောင်းကို maybe use အသုံးပြုနိုင်တယ် to make a thermocouple thermometer thermocouple thermometer တစ်ခုဖြစ်လာဖို့ to make ဆိုတာဖြစ်လာဖို့ပြုလုပ်ရတယ် thermocouple thermometer တစ်ခုပြုလုပ်ဖို့အတွက်ဆရာတို့ဒီတန်ဂျိုးတစ်ချောင်းနဲ့ကျင်းနေဂျိုးနှစ်ချောင်းကိုအသုံးပြုနိုင်တယ် as shown in figure 6.2 figure 6.2 မှာပြထားတဲ့အတိုင်းအဲ့တော့ there are two iron copper junction เนาะအဲ့တော့ဒီ iron နဲ့တန်နဲ့တန်နဲ့ကျင်းနေတဲ့ asset နှစ်ခုပါတယ် in this thermometer အဲ့ဒီ thermometer မှာတဲ့တန်နဲ့ကျင်းနေဆက်ထားတဲ့နေရာနှစ်နေရာပါတယ် junction ဆိုတာ asset ကိုပြောတာเนาะအဲ့တန်နဲ့ကျင်းနေဆက်ထားတဲ့နေရာနှစ်နေရာပါတယ် one of the junction asset တစ်ခုကို is maintained at 0 degree celsius 300 degree celsius မှာထိန်းသိမ်းထားတယ်asset နှစ်ခုပါတယ်เนาะ asset တစ်ခုကို300 degree celsius မှာထိန်းနေတယ် and it is you အဲ့ asset ကိုအဲ့0 degree celsius မှာထားတယ်အဲ့ asset ကလေး junction ပါเนาะအဲ့ asset ကလေးကို is 3 ਨੇ as reference junction အညွန့် junction เนาะအညွန့် junction အညွန့် asset ဖြစ်နေ3 ਨੇ เนาะတို့ရည်ညွန့် asset ဖြစ်နေ3 ਨੇ လို့ပြောတာ the other junction တခြားတော့ asset တစ်ခုပါတယ်ဆိုတော့နောက်ထပ် junction တစ်ခုရှိတယ်เนาะတခြားအခြား asset တခြား junction ကို is shoot သုံးတယ် as temperature probe temperature probe ဖြစ်နေတော့တယ် asset တစ်ခုကိုတော့0 degree celsius မှာထားတယ်အဲ့ဒီ asset ကို reference junction ဖြစ်နေတော့တယ်အခြား asset ကိုတော့ဆိုတော့ temperature probe ဖြစ်နေတော့တယ်ဆက်ကြည့်မယ် voltage produced between the two junction အဲ့တော့ဒီ asset နှစ်ခုကြားမှာထွက်လာတဲ့ဘူအားเนาะအစနှစ်ခုကြားမှာထွက်လာတဲ့ဘူအားဒီ is proportional တဲ့အချိုးကြတဲ့ due to the difference in temperature between the two junction အစနှစ်ခုကြားကအပူချိန်ကွာခြားမှုနဲ့တဲ့အချိုးကြတယ်ပြန်ပြောမယ်အစနှစ်ခုကြားမှာထွက်လာတဲ့ဘူအား voltage produced between the two junction ဒီ is proportional တဲ့အချိုးကြတယ်ဘာနဲ့လဲဆိုတော့အစနှစ်ခုကြားကအပူချိန်ကွာခြားမှု and the difference in temperature between the two junction အဲ့ဒါနဲ့တဲ့အချိုးကြတယ် the volt meter ဘူအားတိုင်းတဲ့ကိရိယာ volt meter ဆိုတော့ဘူအားတိုင်းတဲ့ကိရိယာဘူအားတိုင်းတဲ့ကိရိယာအဲ့တော့ which can be analog analog လည်းဖြစ်နိုင်တယ်လို့ as or digital digital လည်းဖြစ်နိုင်တယ် analog နဲ့လှုပ်ထားတယ် analog လည်းဖြစ်နိုင်တယ်လို့ digital လည်းဖြစ်နိုင်တယ်ဘူအားတိုင်းတဲ့ကိရိယာ analog ဆိုတာကဆရာတို့ကဒီလက်တံနဲ့ပြတာနော် digital ဆိုတာကိန်းဂဏန်းနဲ့ပြတာအဲ့တော့ဘာနဲ့ပဲပြပြပါအဲ့ဒီဘူအားတိုင်းတဲ့ကိရိယာ voltmeter ကို can be calibrated and တိုင်းတာနိုင်တယ်ပေါ်ပြနိုင်တယ် can be calibrated ပေါ်ပြနိုင်တယ် directly in degree celsius degree celsius နဲ့တိုက်ရိုက်ကျတို့တွက်ထုတ်လို့ရတယ်လို့ပြောတာဖြစ်တယ်အဲဒီမှာဒါကဒါသာမုခဘူသာမိုမီတာရဲ့အပုံပေါ့နော်သာမုခဘူသာမိုမီတာကဘူအားတိုင်းတဲ့ကိရိယာ asset နှစ်ခုပါတယ်ပေါ့နော်ဒါမှ copper wire ဒီမှာ iron wire ဒီမှာ copper wire copper နှစ်ချောင်းအနီလေးတွေတွေ့လားဒါ copper wire နှစ်ချောင်းဒီအပြာက iron wireအဲ့မှာကောပါအဲ့သုံးခုဆက်တယ်မှာအဆက်တစ်ခုကြီးဒီမှာအဆက်တစ်ခုဒီမှာအဆက်တစ်ခုနော်အဆက်တစ်ခုကြီးရယ်ဒီရဲ့ဆက်ကတော့0 degree celsius မှာထားတယ်ဆိုရေခဲစိန်ထားလိုက်တာပေါ့နော်0 degree celsius မှာထားတယ်ဒီရဲ့ဆက်ကတော့ဆရာတို့ကဒါ0 degree celsius မှာစားပြီးတော့ဘာဖြစ်တော့လဲ reference junction ဖြစ်နေတော့လဲဒီရဲ့ဆက်ကတော့ဆရာတို့ကအာ0 degree celsius မှာထားတဲ့ဆက်ပေါ့နောက်တဲ့အဆက်တစ်ခုပေါ့နော်အဲ့ဒီအဆက်ကိုဆရာတို့ဘာဖြစ်တော့လဲဆိုတော့ temperature probe ဖြစ်နေတော့တယ်နော်အဲ့ဒီကောပါဝယ်ရနှစ်ခုဒီမှာဘူဝကတိုင်းနဲ့ကရိယာနဲ့ချိန်ဆက်လိုက်ပြီးတော့ချိန်ဆက်လိုက်တဲ့ကောင်ကဘူအားကိုပြတယ်တွေ့လားလက်တန်ဒါ analog voltmeter ပေါ့လက်တန်နဲ့ပြတယ်ဒါ voltmeter ဘူအားတိုင်းနဲ့ကရိယာဒါဘူအားပြတယ်ဒီမှာချိန်ဆက်လိုက်တယ်နော်ဒီမှာဒီကောင်ကို temperature မြင့်နေဆိုတော့ဒီအဆက်ကိုဆရာတို့က temperature မြင့်လိုက်လို့ရှိရင်temperature မြင့်လိုက်လို့ရှိရင်ဒီမှာလဲဆရာတို့ကဘူအားတက်လာတာကိုပြတာ okay နောက်မှတ်ကမှာတော့ thermocouple thermometer are used သာမုခါဘသာမုမီတာတွေကိုသုံးတယ် to measure rapidly လင်းမြန်စွာတိုင်းတိုင်ရန်သုံးတယ် rapidly ဆိုလင်းမြန်စွာလင်းမြန်စွာတိုင်းတိုင်ရန်သုံးတယ်ဘာလဲဆိုတော့ changing temperatures ပြောင်းလဲနေတဲ့အပူချိန်ကိုเนาะပြောင်းလဲနေတော့အပူချိန် changing temperature ပြောင်းလဲနေတဲ့အပူချိန်တွေကိုတဲ့ rapidly လင်းမြန်စွာ to measure တိုင်းတိုင်ရန်သာမုခါဘသာမုမီတာကိုအာယူသုံးတယ်အဲ့တော့ဘာကြောင့်လဲဆိုတော့ because of the small size of သာမုခါဘ junction အဲ့တော့ because of the small size of သာမုခါဘ junction ဒီသာမုခါဘအဆက်ကလေး
တစ်ဆက်ကတာမှုကပဲနှစ်ခုဆက်ထားတယ်ခုနကောဘဝါရနဲ့အိုင်ယွန်ဝါရဆက်ထားတဲ့တာမှုကပဲကျန်းရှင်းရအရွယ်စားငယ်တဲ့အတွက်ကြောင့်နော်တာမှုကပဲကျန်းရှင်းရအရွယ်စားငယ်တဲ့အတွက်ကြောင့်အဲအပူချင်းကြီးနေပြောင်းလဲမှုကိုလင်းမြောက်သွားတိုက်ကြဘူးတဲ့တာမှုကပဲတာမှုမိကြောကိုတုံးတယ်နော်အရွယ်ငယ်တဲ့အတွက်အပူချင်းပြောင်းလဲမှုကိုကြာကြာထိမထားနိုင်ဘူးဒါကြောင့်မင်းများတိုင်းမှုတုံးတယ်နော်အဲ့တော့ they can be used through ကိုတုံးပြနိုင်တယ်သူတို့ဆိုတာဒီတာမှုကပဲတာမှုမိကြောက်ဘူးပြောနော်ဒေးဆိုတာသူတို့ကိုတုံးပြနိုင်တယ် to match တာတိုင်းကြရင် match higher temperature အလွန်မြင့်တဲ့အပူချိန်တွေကိုတိုင်းကြရင်တုံးတယ် than liquid and glass thermometer liquid and glass thermometer တဲမှာထက်ပို့ပြီးတော့မြင့်မားတဲ့အပူချိန်တွေကိုတိုင်းမယ်ဆိုလို့ရှိရင်တော့ဆရာတို့ကဒီတာမှုကပဲတာမှုမိကြောက်စတူကိုတုံးပါတယ်နော်အဲ့ဒါဆရာတို့က liquid and glass thermometer ကအပူချိန်နိမ့်တဲ့အပူချိန်တွေကိုတိုင်းနေကြမှာတုံးတဲ့တာမှုမိကြောက်သူတဲ့ပုံမြင်လာတဲ့အပူချိန်တွေကိုတိုင်းမယ်ဆိုလို့ရှင်တော့ဆရာတို့တာမှုကပဲသာမမီတာတွေကိုတုံးရတယ်ဆိုတော့အချက်ကလေးတွေဒါတိထားတဲ့အချက်ကလေးတစ်ချက်ပါနော်။ဒါတဘိုဒေးရှော့ပြီးတာမှုကပဲဒီတာမှုကပဲတခုရဲ့ဘိုဒေးရှ်ကိုကမ်းပြီးမက်ရှာတိုင်းတာနာနဲ့အဲရီကော့ဒ်ရဲ့အမှတ်ထားနိုင်တယ်အော်တိုမက်တစ်ကလေးအလိုလျောက်မှတ်ထားနိုင်တယ်တဲ့။တာမှုကပဲတခုရဲ့ဘိုဒေးရှ်ကိုတိုင်းတာနိုင်ရင်ပြီးတော့အလိုလျောက်မှတ်ထားနိုင်တယ်ဒါအသိတရားမျိုးဒီသုံးချက်မှာဒီအခုပြောပြီးသားသုံးချက်မှာဒီအလဲတစ်ချက်အလဲတစ်ချက်ကတော့မှတ်ထားအောင်နော်တိထားတဲ့နော် resistance နဲ့တာမိုမီတာတတိယမြောက်တာမိုမီတာဖြစ်တယ် resistance တာမိုမီတာတာမိုမီတာသုံးမျိုးမှာနှစ်ခုပြီးသွားပြီ liquid and glass တာမိုမီတာပြီးသွားပြီဒါဆိုတာမိုကာဘိုတာမိုမီတာပြီးသွားပြီဒါ resistance တာမိုမီတာလာပဲခုခံမှုတာမိုမီတာပေါ့နော် resistance တာမိုမီတာ resistance တာမိုမီတာတွေက uses အသုံးပြုပါတယ် the fact that အချက်လက်တွေကိုဘယ်လိုအချက်လက်တွေကိုသုံးလဲဆိုတော့ the electrical resistance of a matter ဒါ that two တစ်ခုရဲ့ classic ဆိုင်ရာခုခံမှု the electrical resistanceပြန်စစ်ဆိုင်ရာခုခံမှု resistance ရာခုခံမှု all the matter တတ်တူတစ်ခုရဲ့လက်စစ်ဆိုင်ရာခုခံမှုဟာ for example platinum wire နော်အဲ့တော့ဟိုဥပမာပြောရင် platinum တတ်တူပေါ့နော်အဲ့တော့ပြောမယ်ဆိုရင်တတ်တူအကျိုး metal wire ဆိုတာတတ်တူအကျိုး platinum လိုမျိုး platinum ကဲ့သို့သောအဲ့လိုပြောတာ platinum ကဲ့သို့သောအဲ့ဒီတတ်တူအကျိုးတစ်ခုတတ်တူအကျိုးတစ်ခုပါတဲ့တတ်တူအကျိုးတစ်ခု e ဟုတ်ပါ e လက်စစ်ဆိုင်ရာခုခံမှုနော်လက်စစ်ဆိုင်ရာခုခံမှုဒီ electrical resistance လက်စစ်ဆိုင်ရာခုခံမှုအချက်လက်တွေကိုအသုံးပြုတယ်တဲ့ resistance တာမှုကြာကအဲ့ဒီအကဘာကိုနဲ့လိုက်ပြီးတော့တိုးလာတယ် with temperature အဲ့ဒီ electrical resistance ကဘာနဲ့လိုက်ပြီးတိုးလဲ increases with temperature အပူချိန်နဲ့လိုက်ပြီးတိုးတယ်ဒါဆိုပြန်ပြောမယ်အပူချိန်နဲ့လိုက်ပြီးတော့အပူချိန်ကိုလိုက်ပြီးတော့တိုးလာတဲ့ဒီတတ္ထုအကျိုးတွေကြောင့်လက်စစ်ဆိုင်ရာလက်စစ်ဆိုင်ရာခုခံမှုအချက်လက်ကိုဒီ resistance တာမှုကြာကအသုံးပြုလာပါတယ်ဒီလောက်ကြီးကြပါပြီနော်ဒါအသိကြပါလို့လေအဲ့တော့ resistance thermometer can measure resistance thermometer က can measure တိုင်းတာနိုင်တယ် temperature အပူချိန်တွေကိုတိုင်းတာနိုင်တယ် accurately အတိအကျတိုင်းတာနိုင်တယ် in the range အတော်အတွင်းပေါ့ in the range ဆိုတော့နှုံးတာအတွင်းမှာအနှုတ်100ဒီဂရီဆယ်စီယက်ကနေပြီးတော့1200ဒီဂရီဆယ်စီယက်အနှုတ်100ဒီဂရီဆယ်စီယက်ဆိုတာအရန်ပုစုပစက်အေးရောနော်အဲ့ရေခဲမှတ်တဲ့တော့နေသေးတယ်အဲ့ဒီကနေပြီးတော့1200ဒီဂရီဆယ်စီယက်1200ဒီဂရီဆယ်စီယက်ဆိုတာပုစုပစက်ပူတာနော်ဒါကတော့ပြုတ်ပြီးသားဖြစ်သွားမှာပေါ့လို့အဲ့တော့အနှုတ်100ဒီဂရီဆယ်စီယက်ကနေပြီးတော့1200ဒီဂရီဆယ်စီယက်အတော်အတွင်းအပူချိန်တွေကိုအပူချိန်တွေကိုတိတိကျကျအချူလေးဆိုတာတိတိကျကျ temperature အပူချိန်တွေကိုခံမရှာတိုင်းကြနိုင်တယ်တဲ့ဘယ်သူကလဲဆိုတော့ air resistance thermometer ပါတဲ့နောက်တစ်ချက်က air resistance thermometer ခံ measure သူကလည်းတိုင်းနိုင်တယ်ပါလဲတော့ best အကောင်းဆုံးတိုင်းနိုင်တယ် for steady temperature ပုံမှန်အပူချိန်တွေအတွက်လည်းသူအကောင်းဆုံးတိုင်းတာပေးနိုင်တယ်တဲ့ resistance thermometer က steady temperature အဲ့ဒါပုံမှန်သွားတဲ့အပူချိန်ပုံမှန်ဆိုတော့ကကျားတို့ကနက်နက်လေးပေါ့နော်တစ်စင်မီတစ်စင်တစ်စင်မီတစ်စင်မြင့်တက်သွားတာမျိုးတစ်စင်မီတစ်စင်တစ်စင်မီနှိမ့်ကြလာတာမျိုးပုံမှန်လေးစီးဆင်းနေတဲ့အပူချိန်တွေအတွက်ဒါအကောင်းဆုံးတိုင်းတာနိုင်တယ်တဲ့နောက်တစ်ခုက resistance thermometer is barkey resistance thermometer အားပါကီဖြစ်တယ်တဲ့အဲ့တော့ comparison between three types of thermometers ဟန်လာပြီเนาะဒါအခုအရှင်းပြသွားတဲ့ thermometer 3မျိုးကိုပြန်ပြီးတော့ compare လုပ်ပြတာနိုင်ရှင်းပြမှာအဲ့တော့ liquid and glass thermometer ရဲ့ဆိုတော့ခုနပြောတယ်thermocouple thermometer ရဲ့အခုနောက်ဆုံးပြောခဲ့တဲ့ resistance thermometer အဲ့ဒီ3ခုကို compare နိုင်ရှင်းပြမှာเนาะအဲ့တော့ liquid and glass thermometer အဲ့တော့ based on the thermal expansion of liquid အပူကြောင့်အရေးပွားလာတဲ့ပုံအခြေခံတယ်ဟမ်အခြေခံထားတယ်နောက် based on voltage variable temperature အပူကြောင့်အပူကိုလိုက်ပြီးတော့ဘူအားပြောင်းလဲမှုပေါ်အခြေခံထားတယ်ဒါသာမုခဘသာမုမီတာ resistance thermometer ကျတော့ based on resistance variable temperature အပူချိန်နဲ့လိုက်ပြီးတော့ resistance ပြောင်းလဲမှုပေါ်အခြေခံထားတယ်နော်ဒါကဘယ်ပေါ်အခြေခံတယ်အခြေခံတဲ့အချက်တစ်ခုနဲ့တစ်ခုမတူတာနောက် liquid and glass thermometer က suitable for clinical and laboratory thermometer ဒီတက်ခွက်ကနေဆေးရုံဆေးကန်းနေမှာတင့်တော်တယ်စ
ဆိုတဲ့ဘောပေါ့ clinical clinical ဆိုတာဆေးကမ်းပြီးတော့ laboratory ဆိုတာဓာတ်ခွက်ကမ်းပြီးတော့နော်အဲ့တော့ဆေးကမ်းနေရတဲ့ဓာတ်ခွက်ကမ်းနေရအတွက်တင့်တော်တဲ့ thermometer ဖြစ်တယ်နောက် thermocouple thermometer ဆိုတာ suitable to measure rapidly changing temperature နော်အဲ့ပြောင်းနေတဲ့အပူချိန်တွေကိုလည်းမြန်မြန်တိုင်းနေတယ်မြန်မြန်လေးတိုင်းတာကျင်တယ်ဆိုရင်တင့်တော်တယ်သူ့ကိုသုံးဖို့နော်အပူချိန်ပြောင်းလဲမှုကိုတဲ့မြန်မြန်တိုင်းနေတယ်ဆိုရင်လည်းဒီကောင်ကိုသုံးလို့တင့်တော်တယ်တဲ့နောက် suitable to measure steady temperature အပူချိန်ပြောင်းလဲမှုမရှိဘဲနဲ့ steady temperature နော်အဲ့တော့ပုံမှန်အပူချိန်တွေကိုတိုက်တာဖို့အတွက်ဆိုရင် resistant thermometer ကိုသုံးရတယ်တဲ့နောက်ဒီ liquid inlet thermometer ကတဲ့ဘယ်လောက်နဲ့ဘယ်လောက်ကြားမှာအဲတင့်တော်လဲဆိုတော့35ဒီဂရီဆဲစီကနေပြီးတော့42ဒီဂရီဆဲစီရဲ့အတွင်းမှာ high temperature range အတွင်းမှာ clinical thermometer ဓာတ်ခွက်ကံ sorry ဆေးရုံဆေးကံသုံး thermometer တွေအတွက်နောက်ဒီဓာတ်ခွက်ကံသုံး thermometer ကြတော့ liquid and glass ကိုပြောတော့နော် minus 10 degree celsius ကနေ100 degree celsius အထိ high တော်အတွင်းမှာဒီသုံးတယ်နောက် thermocouple thermometer ကတော့ can measure တော့တိုက်တာနိုင်တယ် higher temperature than higher temperature ပိုမြင့်တယ် than liquid and glass thermometer liquid and glass thermometer ကပိုမြင့်တဲ့အပူချိန်တွေကိုတိုက်နိုင်တယ်မှာသုံးတယ်သူ့ရဲ့ temperature ဝင်းကဘယ်လောက်နဲ့ဘယ်လောက်ကြားလဲဆိုတော့ minus 200 degree celsius ကနေပြီးတော့2500 degree celsius အတွင်းနှုတ်တွေတိုက်ဖို့သုံးတယ်နောက်now the resistant thermometer တက်တက်မြောက် resistant thermometer ကြတော့ can measure တိုင်းတာလဲ temperature range minus 200 degree celsius ကနေပြီးတော့1200 degree celsius အတွင်း temperature range ကိုတိုင်းဖို့သုံးတယ်အဲနောက်ဆုံးဒီ liquid and glass thermometer က it is portable and fragile အဲသူတို့ကသေဆောင်ရလွယ်တယ်ဒါပေမဲ့ဆရာတို့ကကျိုးပဲ့သွားနိုင်တယ်နော် portable သေဆောင်ရလွယ်တယ် and portable ဆိုသေဆောင်ရလွယ်ကူတော့ it is portable သေဆောင်ရလွယ်တယ် and fragile ကျိုးပဲ့သွားနိုင်တယ် it is used by manually ဒါတော့ဒီ auto ပေါ့နော်ခလုံးနှိပ်ပြီးသုံးတာမဟုတ်ဘူး manually လက်နဲ့ပဲခြင်သုံးတာဖြစ်တယ်နော်အဲတော့ thermocouple thermometer တို့ကတော့ it is portable သေဆောင်ရလွယ်တယ် can be recorded automatically အလိုလျောက်မှတ်တမ်းတင်ထားနိုင်တယ်တဲ့နော်သေဆောင်ရလွယ်တယ်အလိုလျောက်မှတ်တမ်းတင်ထားနိုင်တယ် can be recorded automaticallyနော်အဲ့တော့ဆက်ဆက်တောင်းမိတာတော့ဘာကီဘာကီဖြစ်တယ်ပေါ့နော်အဲ့တော့ review exercise ကိုကြည့်အောင် state the physical property that varies with temperature state ပေါ်ပြပါ the physical property ရုပ်ကုန်သတ္တိကိုပေါ်ပြပါ that varies with temperature အပူချိန်နဲ့လိုက်ပြီးတော့ပြောင်းလဲတော့ that varies with temperature အပူချိန်နဲ့လိုက်ပြီးတော့ပြောင်းလဲတော့ရုပ်ကုန်သတ္တိကိုပေါ်ပြပါအဲ့တော့နံပါတ် A က liquid and glass thermometer ထဲမှာနံပါတ် B ကသာမုခဘယ်သာမုမီတာထဲမှာအဲ့တော့ဒီ liquid and glass ထဲမှာအပူချိန်နဲ့လိုက်ပြီးတော့ပြောင်းလဲတဲ့ရုပ်ကုန်သတ္တိရပါလေ။အဲ့တော့သာမုခဘယ်သာမုမီတာထဲမှာအပူချိန်နဲ့လိုက်ပြီးတော့ပြောင်းလဲတဲ့ရုပ်ကုန်သတ္တိရပါလေ။အဲ့တော့ A ရဲ့ဖြေလာမယ်။ဟာ volume of liquid liquid ရဲ့တူးတယ် which way in the glass bar ။ဖန်ဘူးထဲမှာဖန်သီးထဲမှာထည့်ထားတဲ့အရှည်ရဲ့တူးတယ်ဟာတဲ့ very ပြောင်းတယ်တဲ့ with temperature အပူချိန်နဲ့လိုက်ပြီးတော့ပြောင်းတယ် in liquid and glass thermometer ။အဲ့ liquid and glass thermometer မှာဆိုရင်တဲ့ဒီထိတ်ကဖန်ဘူးထဲမှာထည့်ထားတဲ့ in the glass bag ဖန်ဘူးထဲမှာထည့်ထားတဲ့ quick pay ဖြည့်ထားတဲ့အရေးရတူတယ်ဟာအပူချိန်ကိုလိုက်ပြီးပြောင်းတယ် very sweet temperature အပူချိန်လိုက်ပြီးပြောင်းတယ်ဒါကဒါသာမုကပဲ liquid and glass thermometer အတွက်အပူချိန်နဲ့လိုက်ပြီးတော့ပြောင်းလဲတဲ့ရုပ်ကုန်သတ္တိနောက် B ကဒီသာမုကပဲ thermometer ထဲမှာအပူချိန်နဲ့လိုက်ပြီးပြောင်းလဲတဲ့ရုပ်ကုန်သတ္တိကဘာလဲဆိုတော့ voltage very weak temperature in thermocouple thermometer သာမုကပဲ thermometer ထဲမှာဆိုရင်အပူချိန်နဲ့လိုက်ပြီးတော့ပြောင်းလဲတာက voltage ဒါဆိုရှင်းသွားပြီနော်liquid and glass thermometer ထဲမှာအပူချိန်ကိုလိုက်ပြီးပြောင်းလဲတာကထည့်ထားတဲ့ liquid အဲဒီ thermocouple thermometer ထဲမှာအပူချိန်ကိုလိုက်ပြီးပြောင်းလဲတာက voltage ဘူဟာ okay နောက်နံပါတ်နဲ့ point the temperature range of clinical thermometer is from 35 degree celsius to 42 degree celsius point ဘာကြောင့် the temperature range of clinical thermometer ဒီဆေးကမ်းသုံး thermometer ရဲ့အပူချိန်ခြားနာချက်အပူချိန်အပြောင်းလဲဟာတဲ့35 degree ရာနဲ့ celsius ကနေ42 degree celsius အတွင်းကိုထားတာဘာကြောင့်လဲတဲ့နော်အဲ့တော့ the temperature range shot တော့အဖြေလာပြီနော် the temperature range shot clinical thermometer အဲ့တော့ဒီဆေးကမ်းသုံး thermometer ရဲ့အပူချိန်နှုန်းကတဲ့ his center ဘဟုပြုတယ်တဲ့ around the normal body temperature အဲဒီပုံမှန်ခန္ဓာကိုယ်အပူချိန်တစ်ဝိုက်နော်ပုံမှန်ခန္ဓာကိုယ်အပူချိန်တစ်ဝိုက်ကိုသူကဘဟုပြုထားတယ်ဘယ်လောက်လဲဆိုတော့ Fahrenheit နဲ့ပြောရင်တော့ 98.6 degree Fahrenheit celsius နဲ့ပြောရင် 37 degree celsius and body temperature or high fever ဒီအပြင်းဖျားတဲ့အပူချိန်ခန္ဓာကိုယ်အပူချိန်က 105 degree fahrenheit celsius နဲ့ပြောရင် 40 degree celsius เนาะအဲ့တော့လူကောင်းတစ်ယောက်ရဲ့ပုံမှန်အပူချိန်က 37 degree celsius
အပြင်းပြားနေတဲ့လူတယောက်ကအူချိန်က40ဒီဂရီဆယ်စီယပ်ဒါကြောင့်ဒီတာမိုမီတာစိတ်ကန်းသုံးတာမိုမီတာရဲ့ temperature range က37ဒီဂရီဆယ်စီယပ်နဲ့42ဒီဂရီဆယ်စီယပ်အတွင်းကိုထားတာဒါကြောင့်ထားတာတာမန်လူနဲ့လူကောင်းအပြင်းပြားတဲ့လူတယောက်ကအူချိန်အတွင်းကိုကျွန်တော်ကချိန်မိထားတာပြောတယ်နော်အဲ့တော့ keywords ကThermometric properties, temperature difference, voltage, electrical resistance. နောက်တစ်ခေါက်တော့ပြန်ကြည့်လိုက်လို့ရှိရင်ပိုပြီးနားလည်သွားမှာပါ။